ကဲမူဆလင်နဲ့ပတ်သက်လို့ဟလာနောက်နည်းနည်းလေးထပ်ပြောပြမယ်ဟာနည်းနည်းလေးဆိုပြီးမယ်လို့ဟလာစလုံးအစ်စ်လေးလေးရှိတယ်ကဲမူဆလင်ဒါကိစ္စနဲ့ပတ်သက်ရင်ဒါအပိုင်း၅ဖြစ်သွားပြီเนาะသူတို့တွေကလည်းဖျားရှိခိုးတဲ့အချိန်မှာမရှိခိုးခင်မှာဆိုလို့ရှိရင်မျက်နာတိရတယ်ခြေလက်ကိုဆေးရတယ်တဲ့အဲ့ဒါတခုနောက်တစ်ခုကသူတို့ကအရန်ပဲဘာသာရေးကန်ဆိုင်ကြရတယ်တဲ့အဲ့ဒါတခုနောက်တစ်ကြောင်းကသူတို့ရဲ့တုံးတဲ့ဟလာကျန်းစာအုပ်ကဂေါ်ရန်နုတ်ခေါ်တယ်တဲ့ဒါပဲเนาะဆိုတော့စာပိုက်လေးရေးမယ်စာပိုက်လေးကိုမြမအခောက်ကြီးမြမဖတ်ပြီးစလုံးစိမ့်ကိုအခောက်ကြီးမြမကျက်ပြီးလိုက်เนาะမု슬လင်ဟိုရေးကြောက်回教徒穆斯林呢祷告ဖျားရှိခိုးတဲ့ချိန်祷告เนาะ祷告前ဆိုလား before前ဆိုလား before前 comma 必须需必须是啦必须是龙的龙啊 must 要习习的 say 的 say 的念到 say 的时候念到 did 的不咯习念เนาะอล่วยရှိတယ်ဒီကောင်တော်ကြမပြောပြမယ်เนาะชีเลပြီးတော့บาร์ดี้ซีးတယ်ဆိုလို့ရှင်ฉีเล่ซีးတယ်ဟာဟာဆိုတာ and she so เล่ซีးတယ်ฉีတော့ซีးတယ်ฉีတော့ကြောက်လို့ခေါ်တယ်เนาะပြီးွားရတာ回教徒祷告前ဖျားမရှိခိုးခင်မှာ必須 must 要洗臉和洗手腳 OK เนาะဒါတလိုင်းနောက်သူတို့တွေရတဲ့ဘာသာရေးအရန်ကိုင်းဆိုင်ကြတယ်လူတိုင်းကကိုင်းဆိုင်ကြတယ်တဲ့လူတိုင်းဆိုတော့ every make信徒လည်းရတယ်人လည်းရတယ်每个人都来呗都来呗非常是吧 very much 非常一样古呗虔诚然后虔诚是啦对啊虔诚是啦巴达依该相应的努力撇的非常是啦 very V-E-R-Y very 喏每个人都非常虔诚喏比那他的哭他的哭那时候的哭啊都要把这样子都拿来သူတို့တုံးတဲ့ကျမ်းစာကိုဂေါ်ရန်လို့ခေါ်တယ်။သူတို့ကျွန်တော်တို့မဟုတ်တဲ့အတွက်သူတို့လို့ပြောရမယ်။သူတို့ကကျမ်းစာကကျင်းတဲ့ဖတ်ပူပြီးွားပါပြီ။ကျင်းတဲ့နည်းနည်းလေးထွက်တယ်။ကျင်းတဲ့是的把路口的时候行可兰经的口令可兰经可兰经可兰经是吧 Koran 第一个 K-O-R-A-N Koran 的口令然后 Koran 是地比给大家说啥理理解没回教徒祷告前阿龙地比他们也有必须是啦 must 必
x ကို虚လို့ဖတ်啊ဝီ必须要洗洗的洗一洗洗年年的面啊年和洗手洗了地比比手手手脚切到回教徒祷告前必须要洗脸和必须要洗脸和洗手脚 OK 那的话每个人 everybody 每个人每个人都非常非常是相古呗非常虔诚虔虔虔诚吃恩称臣虔诚后面呢他们读读的他们的经典 DBYB 是可兰经果然不得的可兰经后面呢他说三百东百呗就送到路亚比回教徒祷告前喏必须要洗脸和洗手脚啊不然对不对如果皮亚修古卡尼亚其他乐的谁家人家拿店家的每个人都非常虔诚路然都路路然个杨梅巴达伊干下一年基金年没约喏大家没路嘞皮亚将多阿比咯其他谁的皮亚未必的他们的经典是可兰经都路东的江沙奥迪果然ဖြစ်ပါလေတဲ့နော်စလုံးစင်းလေးတွေက now speaking အတွက်အသုံးကြတယ်နော်အခု law စေလို့ဒါစာပိုက်အနေနဲ့ပဲကြက်ထားပြီပါ必须虔诚每个人可兰经နော်နောက်တစ်ခေါက်ကြမှာဥပုံနဲ့ပတ်သက်လို့တို့ဥပုလဆိုတော့အခုရောက်နေတယ်ဥပုလနဲ့ပတ်သက်တဲ့ခါလေးနည်းနည်းလေး one lesson ပြောပြမယ်နော်ကျေးဇူးပဲ